ိုကန်တက် MND ကလာရှုမှာပြည်သူတွေကိုအစုလိုက်အပြုံလိုက်တက်တယ်ဆိုပြီးရုပ်သားဖိုင်တစ်ခုနဲ့အတူပြန်လည်နေပါတယ်။ Back New GB အမည်နဲ့ Telegram group တစ်ခုမှာတီချာမင်းအောင်ဆိုတဲ့ channel က video file တစ်ခုကိုဩဂုတ်လ6ရက်နေ့မှာမျှဝေထားတာပါ။လာရှုအားတကရှေ့ရှေ့ဘူတာလန်ပေါ်မှာ MND ကဖန်ဆီးထားတဲ့ပြည်သူတွေကိုမတက်ဖြတ်ခင်ဗီဒီယိုနဲ့တက်ဖြတ်ပြီးဗီဒီယိုဖြစ်ပါတယ်။လူမျိုးမတူလို့အညှိုးထားတယ်ဆိုရင်တော့မှဒီလောက်ထိတော့မရက်ဆက်သင့်ပါဘူးကွာလို့ရေးသားထားပါတယ်။ရုပ်သားပိုင်းတစ်ခုမှတခုကခေတ္တမီဒီယာလို့ပေါ်နေပြီးဖွင့်ကြည့်လို့မရခဲ့ပါဘူး။နောက်တစ်ခုကတော့ဆိုင်ငယ်မောင်းနေလာသူကလမ်းပေါ်မြင်ကွင်းကိုရိုက်ထားတဲ့ရုပ်သားပိုင်းပါ။ဒီရုပ်သားပိုင်းကိုကြည့်ရှုသူ4000ဝဲကျော်တည်းရှိနေပြီဖြစ်ပြီး Telegram Channel နဲ့ Group 32ခုမှလည်းပြန့်နှံ့နေပါတယ်။ဒီရုပ်သားပိုင်းနဲ့ပတ်သက်ပြီးမြစည်းမကအချက်လက်စစ်ဆေးခဲ့ပါတယ်။ Facebook မှာအစောဆုံးဖြန့်ဝေခဲ့သူကိုရှာဖွေတဲ့အခါမှာတော့တိုင်လာကောင်းမြတ်ဆိုတဲ့ Facebook အကောင့်ကအစောဆုံးဖြန့်ဝေထားတာကိုတွေ့ရပါတယ်။သူရဲ့ဖော်ပြချက်မှာအာတကရှိဘူတာလန်အခြေအနေလို့ရေးသားပြီးရုပ်သံဖိုင်ထဲမှာရက်ဆက်တယ်လို့ပြောဆိုထားပါတယ်။ဘာလို့ရည်ရွယ်တယ်လဲဆိုတာတိတိကျကျမပါဝင်ပါဘူး။အဲဒီ post အောက်မှာမှတ်ချက်ပေးသူအချို့ဟာအဝတ်ပုံတွေဖြစ်တဲ့အကြောင်းပြောဆိုထားကြပါတယ်။ဒီရုပ်သံဖိုင်ကိုတစ်ဆက်ကန့်ချင်းရက်ပြီးကြည့်တဲ့အခါမှာပြန်ကျဲနေတဲ့ဝက်စားရည်နဲ့ပစ္စည်းတုပ်တွေကိုတွေ့ရပါတယ်။ဒါနဲ့ပတ်သက်လို့လာရှုကဒေတာခန့်တကူကိုဆက်သွယ်မေးမြန်းတဲ့အခါမှာလူတွေလောင်းဝင်မဟုတ်ပဲအဝတ်တွေချထားရလို့မြစည်းမကိုစာနဲ့ဖြေဆိုပါတယ်။ဒါကြောင့်လာရှိုးမှ MND ကအစုလိုက်ပြောင်းလိုက်တတ်တယ်ဆိုပြီးစစ်တပ်ထောက်ခံသူတွေဖြန့်ဝေထားတဲ့ရုပ်သံဖိုင်ဟာလူတွေလောင်းဝင်မဟုတ်ပဲဝက်စားတွေနဲ့ပစ္စည်းတုပ်တွေပြန်ကျဲနေတာဖြစ်ပါတယ်။လူမျိုးမတူလို့အညှိုးထားတယ်ဆိုတဲ့အကဲဆက်တဲ့စကားလုံးနဲ့လူမျိုးရေးပဋိပက္ခကိုဖော်ဆောင်မှုယူရနေတဲ့သတင်းတွေပဲဖြစ်ပါတယ်။စစ်ကောင်စီတပ်တွေအစင်လာကြီးမားတဲ့အရှိမျောက်တိုင်းစစ်ဌာနချုပ်ရမခကိုလက်လွတ်ရပြီးတဲ့နောက်မှာစစ်ကောင်ဆောင်မင်းအောင်လှိုင်ကတိုင်းရင်းသားလက်နက်ကိုင်နဲ့အတူနောက်ပိုင်းကအားပေးထောက်ခံပါတယ်ဆိုပြီးပြည်ပနိုင်ငံတွေကိုလည်းပြစ်တင်ပြောဆိုခဲ့ပါတယ်။အဲဒီနောက်အောက်6ရက်နေ့မှာတော့စစ်အာဏာသိမ်းမှုကိုလက်မခံတဲ့တိုင်းဒေသလက်နက်ကိုင်တပ်ဖွဲ့တွေဖြစ်တဲ့ MNDAA, TNL နဲ့တူ UN အဖွဲ့တွေကိုစန့်ကျင်ဆန္ဒပြတဲ့ဆန္ဒပြပွဲတွေကိုစစ်ကောင်စီရဲ့အထောက်ပံ့တွေနဲ့လော်ဘီတွေကရန်ကုန်နဲ့နေပြီးတော့မှပြုလုပ်နေရပါ။ဒါနဲ့တစ်ဆက်ထဲမှာပဲဒီလိုရုပ်သံဖိုင်တွေနဲ့အတူ MNDAA ကပြည်သူတွေကိုအစုလိုက်ပြုလိုက်တပ်ဖြတ်နေတဲ့အောင်တည်တူဖြန့်ဝေထားတာပဲဖြစ်ပါတယ်။သတင်းပရှုသူတွေအနေနဲ့သတင်းသူလို့တတရားရှိရင်ဖြစ်ဖြစ်သတင်းသူကိုတွေးခဲ့ရင်ဖြစ်ဖြစ်မိစိမကိုအချက်လက်စစ်ဆေးဖို့အတွက်ပေးပို့လို့ရပါတယ်ပေးပို့မယ်ဆိုရင်တော့ t.ly/ajfbz ဆိုတဲ့ link ကိုရိုက်ထည့်ပြီးသတင်းလင်းနဲ့တကွာစစ်ဆေးစီခြင်းနဲ့အကြောင်းအရာကိုဖေးဆွပေးပို့နိုင်ပါတယ်ဘလော့ဂ်ကောင်းမီဒီယာကိုဆက်လက်ကြည့်နိုင်ဖို့ပရိသတ်တွေထောက်ပံ့ပေးဖို့ဟာအကြီးမားဆုံးလိုအပ်ချက်ဖြစ်တာကြောင့်မိစိမ TV YouTube Channel မှာမမဝူတင်ခြင်းကိုဦးနှိုက်ကြပါမယ်အသိပေးထိတ်ခေါ်လိုက်ပါစေ